အင်္ဂလာပါကျွန်တော်ချန်နယ်လေးကနေပြီးတော့ပြန်လဲကြိုဆိုလိုက်ပါတယ်ဒီဗီဒီယိုမှာတော့ဝစ်ဇိုတို့2024မှာပေါ့နော် Facebook update အသစ်မှာဝစ်ဇိုတို့က Facebook page ကိုဘယ်လိုဖြတ်ရမလဲမသိဘူး Facebook page setting တွေကိုရှောင်လို့မတွေ့ဘူးဆိုတော့ဝစ်ဇိုတို့အတွက်ကိုဒီဗီဒီယိုလေးမှာကျွန်တော်ကတော့ Facebook page ဖြတ်နည်းလေးကိုကျွန်တော်ဒီဗီဒီယိုလေးမှာ share link လုပ်ပေးသွားမှာဖြစ်ပါတယ်အဲဒါဆိုတော့ဝစ်ဇိုတို့မှာရှိတဲ့ Facebook page တွေကိုတစ်ချက်သွားမယ်နော်ဒီကတော့ကျွန်တော်တို့ official account ကျွန်တော်တို့ရဲ့ဟောပါတော့ normal account နဲ့မတူပါဘူး။ page မှာဖြတ်နေရတော့ဒီကတိတက်ရှိတယ်ပေါ့နော်။အဲဒါတော့ကျွန်တော်တို့ပဲဆက်သွားမလဲဆိုတော့ကျွန်တော်တို့ page တက်ကိုရောက်လို့ရှိရင်ဒီနေရာမှာ setting app privacy ကိုကျွန်တော်တို့နှိပ်မယ်ပေါ့နော်။ setting app privacy ကိုနှိပ်မယ်။နှိပ်ပြီးလို့ရှိရင်ကျွန်တော်တို့ setting အသေးလေးကိုထပ်နှိပ်မယ်။ setting အသေးလေးကိုထပ်နှိပ်ပြီးတော့ message တို့ဒီထဲရောက်သွားလို့ရှိရင်ကျွန်တော်ကဟောသွားမလဲဆိုတော့ပေါ်ဆွမ်းမယ်ပေါ့နော်။ပေါ်ဆွမ်းမယ်။ဒီနေရာမှာကျွန်တော် your information ဆိုတဲ့ခေါင်းစဉ်လေးရှိတယ်ပေါ့နော်အဲ့ခေါင်းစဉ်အောက်ကကျွန်တော်တို့ဘာကိုနှိပ်မလဲဆိုတော့ဒီမှာ asset and control ဆိုတာလေးကိုနှိပ်မယ်ပေါ့နော် facial update မှာသူက setting တွေအသေးဖြစ်သွားတယ်ပေါ့နော် update အသေးပေးလိုက်တော့ကျွန်တော်တို့ကဒီနေရာမှာ Facebook page ဖြတ်တဲ့ setting ရှိလဲဆိုတော့တော်တော်လေးရှာရခက်သွားတယ်ပေါ့နော်အဲ့ဒါလေးကိုလွယ်ကူကျွန်တော်ဒီမှာပြောပြပေးခြင်းဖြစ်ပါတယ်အဲ့ဒါတော့ကျွန်တော်ဒီမှာတစ်ချက်နှိပ်မယ်ကျွန်တော်နေရာမှာပို့ဖြတ်မဲ့နေရာလေးကိုရောက်ပြီဆိုတော့ကျွန်တော်တို့ဒီနေရာလေးကိုတစ်ချက်နှိပ်မယ်တစ်ချက်နှိပ်မယ်ဆိုတော့ကျွန်တော်တို့ဒီနေရာမှာဒီအကွက်လေးကိုပေါ့နော်ဒီအကွက်လေးကို message တို့တစ်ချက်နှိပ်မယ် delete page ဆိုတာလေးကိုတွေးလိုက်မယ်ပေါ့နော်ဒီနေရာမှာ delete page ဆိုတာလေးရှိတယ်အဲ့ဒါလေးကို message တော့ page ကိုဖြတ်မဲ့တေချာသွားပြီဆိုလို့ရှိရင်တော့ဒီနေရာလေးကိုနှိပ်ပါဒီကြောက်လည်း page တွေကိုဖွင့်ဆန်းပြီးတော့မသုံးဘဲနဲ့ပြည့်တယ်အများကြီးရှိနေတဲ့သူတွေတော့ဒီနည်းလေးအသုံးဝင်မှာဖြစ်ပါတယ်အဲဒါတော့ကျွန်တော်နှိပ်မယ်နှိပ်ပြီးတော့ကျွန်တော်တို့ continue တစ်ချက်နှိပ်မယ်ပေါ့နော် continue နှိပ်ပြီးတော့ message တော့ဒီနေရာမှာပါမနှိပ်ဆရာမလို့ပါဘူးကျွန်တော်တို့ continue ပဲတစ်ချက်ထပ်နှိပ်မယ်တက်နှိပ်ပြီးတော့ကျွန်တော်တို့ဒီနေရာမှာဘာကိုယူမလဲဆိုတော့ continue ပဲတစ်ချက်ထပ်နှိပ်မယ်ပေါ့နော် message တော့ pay ရဖြတ်မဲ့တေချာသွားပြီဆိုလို့ရှိရင် message တို့ရဲ့ဒီနေရာလေးမှာပေါ့နော်under password ဆိုတာလေးရှိတယ်ပေါ့နော်အဲ့ password ကဘာပဲ password ကိုထည့်ရမလဲဆိုတော့ message တို့က pay password တက်တက်ရှိလို့ရှိရင် message တို့ pay password တက်တက်ကိုထည့်ပေးပါပေါ့နော်ဒါပေမဲ့ဒီနေရာမှာတော့ကျွန်တော်ကတော့ admin pay ထဲမှာရှိတဲ့ admin ရဲ့ password ကိုထည့်ပေးရမှာဖြစ်ပါတယ်ဒီနေရာမှာသူက message ပြောမှဆိုတော့ကျွန်တော်တို့အဲ့ pay တစ်ခုမှာ admin 3ယောက်ရှိတယ် admin 3ယောက်ကသူက setting တွေအကုန်လုံးလုပ်ပိုက်ခွင့်ရှိတဲ့ admin 3ယောက်ခတ်ထားရဲဆိုလို့ရှိရင်ဒီနေရာလေးမှာဒီနေရာမှာပေါ့နော်ပေါ်တဲ့အကောင့်ရဲ့admin account ရဲ့ password ကိုထည့်ပေးရမှာဖြစ်ပါတယ် admin account ရဲ့ password ဆိုတော့ admin facebook ရဲ့ password ပေါ့နော်အဲ့ဒါကိုဒီနေရာမှာထည့်ပေးပြီးလို့ရှိရင် message တို့ဒီနေရာလေးမှာ continue ကိုနှိပ်သွားလို့ရှိရင်ဒီ page ကတော့ပြတ်သွားမှာဖြစ်ပါတယ်အဲ့ဒါတော့ message တို့ facebook update အသစ်မှာ setting တွေရှာမတွေ့ဘူးပြီးလို့ရှိရင်ဘယ်လိုဖြတ်ရမလဲ facebook page ကိုဘယ်လိုဖြတ်ရမလဲမသိတဲ့ဒီတွေတော့ဒီ video လေးမှာကျွန်တော်ပြပြပေးသွားခြင်းဖြစ်ပါတယ်အဲ့ဒါတော့ဒီဗီဒီယိုလေးမှာ message တို့တစုံတရာအကျိုးရှိလိမ့်မယ်လို့ကျွန်တော်ယူကြည်ပါတယ်။အားလုံးကျေးဇူးတင်ပါတယ်။မင်္ဂလာရှိသောနေ့ရက်လေးကိုပဲဆန္ဒကြပါစေ။ဘိုင်ဘိုင်။